အားလုံးပဲမင်္ဂလာပါ Best Car ရဲ့သင်ကြားရေး channel ကနေကြိုဆိုပါရစေ။ဒီချိန်ကတော့ Best Car ရဲ့ Crazy စနစ်တဲ့ဘာသာရာအားလုံးကိုသင်ကြားပေးသွားမယ်ဒီချိန်တော်ဝင်ခံဖြစ်ပါတယ်။ဒီချိန်အခုသင်ကြားပေးမယ့်ဘာသာရာလေးကတော့သင်္ချာဘာသာရာလေးပဲဖြစ်ပါတယ်။ကျွန်တော်ဒီနေ့သင်္ချာအတွဲနဲ့အခန်းတမှာတန်ရှိနေတဲ့အကြောင်းအရာလေးအားလုံးကိုနေ့ရက်ကသင်ကြားပေးသွားမယ်။သူတို့သမီးတို့ကအခန်းတဲမှာခေါင်းစဉ်လေးအနေနဲ့ပတ်ဝန်းကျင်ကြီးဂျီအိုမီထရီဆိုင်ရာရုပ်ဝိတ္တပစ္စည်းများအကြောင်းကိုလေ့လာကြမယ်။ဆမနာလေးအနေနဲ့ကတော့ကျွန်တော်ဒီနေ့ဆမနာ6ကနေပြီးတော့7နှစ်အတွင်းမှာကျန်နေတဲ့ခေါင်းစဉ်လေးအကြောင်းကိုဒီနေ့ပြောပြပေးသွားမယ်။ပထမအဆုံးကျွန်တော်ဂျီအိုမီထရီပညာရပ်ကဟုတ်လားဂျီအိုမီထရီပညာရပ်ဆိုတာကကြတော့ရုပ်ဝိတ္တပစ္စည်းအမျိုးမျိုးတို့ရဲ့ပုံသဏ္ဍာန်အတွင်ပြင်နေအဲ့ဒီပစ္စည်းတွေရဲ့ဂုဏ်သတ္တိနဲ့အရွယ်အစားပမာဏတွေကိုလေ့လာတဲ့ပညာရပ်ဖြစ်တယ်။ကဲချေတို့ကပထမအောင်ဆုံးရခဲမုတ်ဟုတ်လားချေတို့ဒေါမန်စတူကန်နေစတူယန်နေဆောင်းဝိုင်းနေအချုပ်ဆက်လုံးနေပြီးတိုင်းချေတို့ဘာတောင်းနေလဲဆိုရင်ချေတို့ဒီဒူးချုံနေပေါ့နော်အဲ့ဒီအကြောင်းတွေကိုချေတို့ကရှေ့မှာတင်ကြားခဲ့ပြီးဖြစ်တယ်နေချေတို့ကတန်ရှင်းနေတဲ့ပုံလေးဂျီအိုမီထရီပုံလေးနေပတ်သက်ပြီးရောဆက်လက်ပြီးရောတင်ကြားပေးမယ်ချေတို့ဒီနေ့ဒူးချုံပီရာမစ်နဲ့ဆက်လုံးစပီယာအကြောင်းကိုတင်ကြားပေးမယ်ဒူးချုံဟုတ်လားဒူးကျုံကိုချေတို့ကအင်္ဂလိပ်လိုကကြတော့ pyramid လို့ခေါ်မယ်အဲ့ဒီမှာချေတို့ကဒူးကျုံမှာလေးမျက်နာဒူးလေးရဲ့ student ဒူးကျုံဆိုပြီးတော့နှစ်မျိုးရှိတယ်လေးမျက်နာဒူးဒီချေတို့တအားလို့သမီးတို့မှတ်ထားမှာလေးမျက်နာဒူးလို့ပြောလိုက်တာနဲ့ချေတို့ကအောက်ခြေကကြဘာပုံစံရှိမှာလဲဆိုရင်သတိကံပုံစံရှိမယ်ဟုတ်လားသတိကံပုံစံရှိမယ်လေးမျက်နာဒူးဒီအောက်ခြေမှာသတိကံပုံစံရှိမယ် student ဒူးကျုံဒီအောက်ခြေမှာချေတို့ဒီဘာပုံစံရှိမှာလဲဆိုရင် student ပုံစံရှိမယ်ဒါတို့ချက်တို့ကအရှိတတိကံပုံရှိတာကိုကြတော့ဘာလို့ခေါ်မှာလဲဆိုရင်ဒီညနာဒူးလို့ခေါ်ပြီးတော့အရှိစတူယန်ပုံစံကကြတော့စတူယန်ဒူးရှင်လို့ခေါ်မယ်ဒူးရှင်ရဲ့အရှိမှာတတိကံပုံခြောက်တာချုပ်အဒူးရှင်ရဲ့အရှိတတိကံပုံမှာဆိုရင်အနားဆောင်3ခုရှိပြီးတော့အဲ့ဒါကိုလေးညနာဒူးလို့ခေါ်တယ်ဒူးရှင်ရဲ့စတူယန်ပုံအရှိမှာဆိုရင်အနားဆောင်4ခုရှိတာကိုအဲ့ဒါကိုချက်တို့ကစတူယန်ဒူးရှင်လို့ခေါ်တယ်နောက်တစ်ခုကျဒူးချွန်တစ်ခုရဲ့အရှိမှာရှိတဲ့အနားဆောင်အရေအတွက်က၅ခုလည်းဖြစ်နိုင်တယ်၆ခုလည်းဖြစ်နိုင်တယ်ဒူးချွန်တစ်ခုရဲ့ရိုင်းနေတဲ့အနားဆောင်တွေအားလုံးတွေ့ဆုံတဲ့နေရာကိုထိတ်ဆုံးမှတ်လို့ခေါ်တယ်ကဲဒါဆိုရှယ်ရိုးကအနားဆောင်ဟုတ်လားရှယ်ရိုးဒီမှာဆိုရင်တနာနှစ်နာသုံးနာဒူးချွန်ရဲ့အရှိတတိကံပုံမှာဆိုရင်အနားဆောင်တွေ၃ခုရှိမယ်စတူယန်ဒူးချွန်မှာဆိုရင်ကျယ်ရိုးအနားဆောင်ကကြတော့၄ခုရှိမယ်ကျယ်ရိုးအနားနှစ်ခုဆုံတဲ့နေရာကိုဘာလို့ခေါ်မှာလဲဆိုထိတ်ဆုံးမှတ်ဟုတ်လားရှယ်ရိုးအနားနှစ်ခုဒီမှာရှယ်ရိုးဒီမှာတဏဒီမှာတဏအဲ့ဒီအနားနှစ်ခုစုံတဲ့နေရာကိုကြာတော့ဘာလို့ခေါ်မှာလဲဆိုရင်ထိတ်ဆုံးမှတ်လို့ခေါ်မယ်ဒါရှယ်ရိုးစတူယန်ဒူးရှင်နဲ့လေးမျက်နှာဒူးရဲ့ကွာခြားချက်လေးကဲအဲ့ဆိုရှယ်ရိုးကပထမအဦးဆုံးလေးမျက်နှာဒူးမှာဟုတ်လားလေးမျက်နှာဒူးမှာရှယ်ရိုးထိတ်ဆုံးမှတ်ကိုကြည့်မယ်ထိတ်ဆုံးမှတ်ဒီ1 2 3 4လေးမျက်နှာဒူးမှာရှယ်ရိုးကထိတ်ဆုံးမှတ်ကဘယ်နှခုရှိမှာလဲဆိုရင်၄ခုရှိမယ်အဲ့ဒီမှာချက်တော့အနားဆောင်ကိုခွဲမယ်အရှိအနားဆောင်ကြီး၃ခုရှိမယ်ရိုင်းနေတဲ့အနားဆောင်ကြီးဘယ်နှခုရှိမှာလဲဆိုတော့၃ခုရှိမယ်လေးမျက်နာဒူးမှာအရှိအနားဆောင်ကြီး၃ခုရှိမယ်ရိုင်းနေတဲ့အနားဆောင်ကြီး၃ခုရှိမယ်စတူယန်ဒူးရှင်မှာရိုင်းချက်တော့အရှိအနားဆောင်ကြီး၄ခုရှိမယ်ရိုင်းနေတဲ့အနားဆောင်ကလည်း၄ခုရှိမယ်ထိတ်ဆုံးမှတ်ကဘယ်နှခုရှိမှာလဲဆိုတော့ပြီးဆိုတဲ့ထိတ်ဆုံးမှတ်လေးရဲ့ကျူလေးရဲ့တီလေးရဲ့အာလေးရဲ့အက်စေးရဲ့ကျုပ်စုစုပေါင်းကကြတော့ထိတ်ဆုံးမှတ်လေးကကြတော့၅ခုရှိမယ်ကဲဒါလေးရတယ်ဆိုချက်တော့ကဆက်လုံးလေးကိုကြည့်မယ်ဆက်လုံးတစ်ခုရဲ့ပုံကိုပြထားတယ်ဟုတ်လားဒါချက်တော့ဆက်လုံးကိုအင်္ဂလိပ်လိုချက်လို့ speaker လို့ခေါ်မယ်ကဲဆက်လုံးလေးနဲ့ကလေးတို့ကဒူးကျုံလေးကိုတိပြီးဆိုရင်ချုပ်ဆက်လုံးမှာကကြတော့ထိတ်ဆုံးမှတ်မရှိဘူးအဲ့ဒီမှာကျတော့မျက်နှာပြင်ကကြတော့ခုံးနေတဲ့မျက်နှာပြင်လေးတစ်ခုရှိမယ်အဆိုချက်တို့ကလေးမျက်နှာဒူးမှာမျက်နှာပြင်လေးကိုပြန်ကြည့်မယ်ဆိုရင်လေးမျက်နှာဒူးမှာချုပ်မျက်နှာပြင်လေးကကြတော့ချုပ်ဆွဲထုတ်မယ်ဟုတ်လားဒီနာလေးပေါ့အဆိုချက်က ABC ဆိုတဲ့မျက်နှာပြင်လေးရဲ့ ACD ဆိုရဲ့မျက်နှာပြင်လေးရဲ့ ABC ဆိုတဲ့မျက်နှာပြင်လေးရဲ့ချက်တို့က ACD ဆိုတဲ့မျက်နှာပြင်လေးရဲ့ ABT ဆို ABD ဆိုတဲ့မျက်နှာပြင်လေးရဲ့အောက်ကချက်တို့ကအရှိမျက်နှာပြင်လေးရဲ့စုစုပေါင်းမျက်နှာပြင်ကကြတော့၄ခုရှိမယ်အဲ့ဒါကြောင့် student ဒူးရှင်မှာဆိုရင်အရှိမျက်နှာပြင်လေးက၁ခုရှိမယ်ဘေးဘက်မှာကကြတော့အပေါ်မှာကကြတော့မျက်နှာပြင်လေး၄ခုရှိမယ် student ဒူးရှင်မှာစုစုပေါင်းကချက်တို့မျက်နှာပြင်ကကြတော့၅ခုရှိမယ်
แกด้าจงเชื่อรู้กันเลี้ยงกันเด็ดธรรมะเลี้ยงกูจีไหมดูจงตะคุยอันน่าเศร้าโนดีพังแดนนี่บาดเดินละดูจงตะคุมาเชื่อรู้กันอันน่าเศร้านี่กาจาร์อ๋อพังแดนนี่บาดเลยเลี้ยงน่าตะคุตะเกยใจนี่รออันน่าเศร้ามีมีสิแดนนี่สอนน่าโนกาเคยเปลี่ยนไปทาบาดเลยเลี้ยงน่าดูมาใจนี่เรออันน่าเศร้าต้องกูจีไหมอาศัยอันน่าเศร้ากาจาร์อ๋อต้องกูจีไหม นั่นหมายถึงสตูยันดูชมตะคูเรียนยายนี่รออนาสังมีมีสิแต่นี่สตูยันดูชมมาใจนี่เรออนาสังเลี้ยงส่วนเด็กกูเป็นสิไหมนั่นหมายเลยดูชมตะคูเรียนยันแนบยืนดูดียันแนบยืนดีบาดเดินละดูชมตะคูมายันแนบยืนดีกาจาร้อยันแนบยืนดีไหมนั่นหมายงาสั่งลงตะคูเรียนยันแนบยืนดูร้อยยันแนบยืนมีมีสิแต่นี่สั่งลงตะคูมาเชื่อกันยันแนบยืนดูเรียนยันแนบยืนดีกาจาร้อยไม่ใช่บาปู ของนี่เดียนเนี่ยเป็นรีเบชิเมนะสลองตะคู่เรียนพังแดนรออนาซังไม่ใช่ปะนั่นหมายความสลองตะคู่เรียนของนี่เราเนี่ยเป็นมีมีสิเดนี่สลองตะคู่มาของนี่เดียนเนี่ยเป็นวิกาตะคู่เวชิเมสลองบงตะแดนสีดียกเวทูปีสีน้ำโยกูพอบยาปะสลองบงตะแดนสีเดียกเวทูปีสีน้ำโยกาจาร้อกอรีลอยเย่พอลอยเย่เพียงไหม นั่นหมายความเอาป้าปองยังกูเลี้ยงไว้ไปทารอสยามกูที่สงสารพิเศษปะเจ้าเลี้ยงน่าดูมาเนี่ยเป็นอีกตัวดีอ่ะพอมาเจ้าต้องกูใช่ไหมอาชีมากาจะตะกูจะสู้สู้บางเลี้ยงกูใช่ไหมตัวเองเนี่ยเป็นนิกาจาร้อตระกันปองตะดันใช่ไหมทั้งแมนสตูกันดูมาเนี่ยเป็นอีกตัวก็สู้สู้บางชักกูใช่ไหมตัวก็บาลีเนี่ยเพื่อสีทามาเลยส่วนทั้งแมนสตูกันเนี่ยเป็นนี่เนี่ยเพื่อสีทามะกูบ้าดูมา กูบ้าดูมาเนี่ยเป็นปงตะแดงดีกาจาร้อสตูยันนี่เพียงไหมดูปองมาสตูยันดูจงมาเนี่ยเป็นอีกตัวก็อปอมาเชื่อดีเลี้ยงกูใช่ไหมอาชีมาตะกูสู้สู้บางงากูใช่ไหมเอาล่ะตัวเองเนี่ยเป็นปงตะแดงก็เอาเนี่ยเป็นดีสตูยันเทปีรออปอมเนี่ยเป็นดีกาจาร้อตระกันเป็นแบบเนี่ยเป็นดีกาจาร้อตระกันปงเส้นใช่ไหม นั่นหมายถึงเสอเอาป่าไปทางจำยานี่ปีสองเนาะจะไม่ถุยปมยาอีอันนี้มีกูพอบยาปะสตูยันปมยันเนี่ยเป็นชาคูชีเดปงอาเชลูกูบ้าดงเพียงไหมสตูยันปมยันเนี่ยเป็นนักคูเน่ทั้งแมนสตูกันปมยันเนี่ยเป็นเลกูชีเดปงเลกูเปียบยาไปยามาตาดีเชลูทั้งแมนสตูกันเพียงไหมตระกันปมยันเนี่ยเป็นเลกูชีดีปงเลกูเปียบยาไปยามาตระกันปมยันเนี่ยเป็นเลกูเน่สตูยันปมทั้งแมน สตูการเนี่ยเป็นตะคูชีเดปงลีกาจาร้อเชลูสตูยันดูชมเพียงไหมตระกันมองเชลูเลกูชีดากาจาร้อเลี้ยงน่าดูดีเพียงไหมนั่นหมายเสด็จเอาภาษาอย่างนี้ลูกเอ็ดดีดูกูพิเศษบีปงเตนี่ดีกูเชลูกาแม่แม่เฮียเปียแม่อันนี้มาเจ้าปัทมาอุซงทั้งแมนสตูการดงปีทาร์เดกูบ้าดงลีปีทาร์เดเลี้ยงน่าดูปีทาร์เดสตูยันดูชมปีทาร์เดลงชีกระโดดชมสั่นลงลีปีทาร์เด ถ้าจะเชื่อรู้กันยันเนี่ยเป็นอีกตัวกูที่ใช้กันแอปโรปียาไหมไทยโซเมอีกตัวกูวีดูทำไหมอนาซังอีกตัวกูอีดูทำไหมเชื่อรู้ยังปงเดนิกาแอปอปังพุยไม่แน่อีนิมยาเจนตูถ้าจะทำมันสตูกันงงอันยันเนี่ยเป็นอีกตัวก็ชักกูใช่ไหมไทยโซเมดีทำมันสตูกันมาเชื่อกูใช่ไหมทำมันสตูกันถูกมาอนาซังอีกตัวก็สนักกูใช่ไหมถ้าจะก็ปงเดนิเดมาอาซาด้วยไหมแอปจังโบกาเจ้าชักใช่ไหมบีจังโบกาเอ อีแต่บัวสนิทชาวเน็ตเชนเน่บางเนาะสลีได้ก็สนิทกูโน้ตเชลูพยายามมาเลยอภินิลีตัวเบียทาร่ากันเลยเชลูนิลีที่เดียวจะจับอภิการแมงกะมูชิเมอาจจะเชลูกันที่มาสุยแมนุยีพยายามเมกูบ้าดงมาเนี่ยเป็นชาวกูชิเมไทยโซมาดีเชกูชิเมอนาซังอาสนักกูชิเมดาวมันสตูกันเนี่ยเชลูจุดดูเว็บเพียเมอาจจะตัวเองปงเซนดีกันเลยอภิการเนียร์ร้องแมงกะมูชิเดตัวก้าเชลูตัวไล่เดอะคามาเชลูอัพแต่บุรีพีแต่บุรีอีแต่บุรีกูเทเดอะคามาตัวไล่เดแต่บุรีอภินิลียายามเมฮ
ထိတ်ဆုံးမဲ့အရေးအတွက်ကကြတော့၄ခုရှိမယ်အနားဆောင်အရေးအတွက်ဒီချက်လို့စုစုပေါင်းဒီအားလုံးပေါင်းဘယ်နှခုရှိမှလဲဆိုအခြေခံ၃ခုရှိမယ်ဘေးဘက်ကရိုင်းနေတဲ့အနားဆောင်က၃ခုဆိုစုစုပေါင်းရှားခုရှိမယ်အဖေလေးကိုတွန်းလာကြုံ၂ရမယ်ဆိုတော့အဖေလေးကမန်ကန်မှုရှိမယ် စတူယန်တူချွန်စတူယန်တူချွန်မှာမျက်နှာပြင်အရေးအတွက်ဒီစတူယန်မျက်နှာပြင်ရဲ့ချက်လို့အပေါ်ကသတိကံပုံစံ၄ခုဆိုတော့စုစုပေါင်း၅ခုရှိမယ်
ထိတ်ဆုံးမှတ်လေးက5ခုရှိမယ်အနားဆောင်အရေးအတွက်အနားဆောင်အရေးအတွက်ဒီချိုအရှိမာကကြတော့4ခုဖြစ်မယ်ဘေးဘက်မှာကကြ4ခုဆိုစုစုပေါင်း10ခုဒါလေးကိုချက်တို့ကပုံတင်နီးတဲ့တွင်းလိုက်မယ်ဆိုရင်သူ့ရဲ့အဖြေလေးကကြတော့နှင်းဆိုတော့သူပေးထားတဲ့ပုံစံအရဆိုရင်မှန်ကန်မှုရှိမယ်လုံးရှိလုံးရှိမှာမျက်နှာပြင်အရေးအတွက်ကျွန်တော်လုံးရှိလို့ပြောလိုက်တာနဲ့ချက်တို့အပေါ်မှာလုံးဝင်းနေတဲ့မျက်နှာပြင်ရဲ့ဝိုင်းဆက်နေတဲ့မျက်နှာပြင်တစ်ခုရဲ့ဘေးဘက်မှာချက်တို့ခုံးနေတဲ့မျက်နှာပြင်တစ်ခုရဲ့ဆိုပြီးတော့မျက်နှာပြင်3ခုရှိမယ်ထိတ်ဆုံးမဲ့အရေးအတွက်လုံးရှိမှာထိတ်ဆုံးမဲ့မရှိဘူးအနားဆောင်ဒီချက်တို့အပေါ်မှာပေါ့နော်လုံးရှိရဲ့အနားဆောင်ကဒီမှာတစ်ခုအပေါ်မျက်နှာပြင်ရဲ့ချက်တို့အောက်မျက်နှာပြင်ကအနားဆောင်ရဲ့ဆိုတော့ total 2ခုရှိမယ်ပုံတင်နီးလေးကိုတွန်းလိုက်မယ်ဆိုရင်သူ့ရဲ့အဖြေကသိရတော့ချက်တို့ပေးထားတာက2ဆိုတော့အဖြေကမားတယ်ကရော့ရှင်ကရော့ရှင်မှာကဲချက်ကဒီမှာကရော့ရှင်ပုံလေးဆွဲလိုက်မယ်ကရော့ရှင်မှာချက်တို့မျက်နှာပြင်အရေးအတွက်ဒီဟုတ်လားဝိုင်းဆက်နေတဲ့မျက်နှာပြင်လေးရဲ့အောက်ကချက်ဒီမှာနော်ဒီညညာဝိုင်းဆက်နေတဲ့မျက်နှာပြင်လေးရဲ့ဘေးဘက်မှာခုံးနေတဲ့မျက်နှာပြင်လေးရဲ့ဆိုကရော့ရှင်မှာမျက်နှာပြင်2ခုရှိမယ်ထိတ်ဆုံးမဲ့အရေးအတွက်ဒီတစ်ခုပဲရှိမယ်အနားဆောင်အရေးအတွက်တည်တဲ့ရုပ်ဒီမှာဆိုရင်ဒီအနားဆောင်လေးပေါ့ဒါလေးဆိုရင်တစ်ခုရှိမယ်ပုံတင်နီးထဲမှာတွင်းလိုက်မယ်ဆိုရှယ်တို့အဖြေလေးက2ဆိုတော့အဖြေကမန်ကန်မှုရှိတယ်ဆက်လုံးမှာရှယ်တို့မျက်နှာပြင်အရေးအတွက်ဒီတစ်ခုပဲရှိတယ်ထိတ်ဆုံးမဲ့အရေးအတွက်မရှိဘူးအနားဆောင်အရေးအတွက်မရှိဘူးဒါဆိုပြီးတူပေးထားတဲ့အတိုင်းရှယ်တို့ပုံတင်နီးထဲမှာအစားတွင်းလိုက်မယ်ဆိုရှယ်တို့အဖြေလေးကတစ်လေးပဲရတာဖြစ်တဲ့အတွက်ကြောင့်အဖြေလေးကကြာတော့မှားမယ်ဒီနည်းလေးတိုင်းကလေးတို့ကဇရားထဲမှာပုံသင်နည်းလေးတွေသူတို့ရဲ့မျက်နှာပြင်အရေးတက်လေးတွေထိတ်ဆုံးမဲ့အရေးအတွက်လေးတွေအနားဆောင်အရေးအတွက်လေးထည့်ပြီးတော့တချို့တို့ကမှန်လားမှားလားဆိုတာကိုစဉ်းစားပေးရမယ်။နေ့ဒီထဲကကလေးတို့ကိုဒူးချွန်နေနဲ့ပတ်သက်ပြီးတော့လေးညနာဒူးနဲ့စတူရန်ဒူးချွန်လေးအကြောင်းကိုသင်ကြားပြသပေးခဲ့တာဖြစ်တဲ့ဒီနေ့တက်ဆိုင်တဲ့ဒီချိုဒူးချွန်လေးပေါ့နော်ဒီချွန်လေးတွေဒူးချွန်လေးတွေနဲ့တက်ဆိုင်တဲ့လေ့ကျင့်ခန်းလေးတွေကိုလည်းအဖြေလေးနဲ့တွဲပြီးတော့ရှေ့ပြပြပေးခဲ့တာဖြစ်တဲ့နေ့ချက်တင်ငန်းစာလေးကိုဒီနေရာမှာပဲရန်နာပါမယ်။ချိန်ပေးပြီးတော့ကြည့်ကြည့်ပေးကြတဲ့ကလေးတို့အားလုံးကိုခြေကထူးပြီးကျေးဇူးတင်ရှိပါရစေ။နောက်လာမယ့် lesson တွေမှာ share လို့ပြန်တွေ့ကြမယ်နော်။